Sunny Pretty, Mingla Vakna. Bigger Evilama, Puma Nangane, Pansy Tinny Tinkangayare, Anupinashin Vipiate, Mipiji, Natutu, Mila Tansen, Sui Tainane, Sunny Sincia, Kucho Minswizoha, Niga, Sulaina Queen Nema, Yalan Lumio Lake Vipiatan Tiabare. မိပကြီးရဲ့အကူနဲ့မိပကြီးရဲ့မိကဆရာတို့ကလည်းပြန်လဲရောက်ရှိလာခြင်းအပျော်တွေကိုညဝေတဲ့စာလေးတွေရေးသားပြီးဆိုရှယ်မီဒီယာမှာရေးသားခဲ့တယ်လို့မြတ်တူတူရဲ့ခင်မွန်းကိုဆိုင်ကလည်းချစ်တူမိမိလေးပြန်ရောက်လာတဲ့ပုံလေးကိုအပျော်တွေနဲ့အတူတူပရိသတ်ကိုညဝေထားခဲ့တာပါရှင်နေမှာတော့ မိပကြီးဟာသူမရဲ့မိခင်ကိုရည်ရွယ်ကိုးကွယ်ခဲ့တယ်။နှစ်ကယုံပြားကိုသွားရောက်ဒါနာပြုခဲ့ကြောင်းလည်းသိရပါတယ်။ပိတ်တတ်ချက်တဲ့အနုပညာရှင်တွေရဲ့ဝန်သားဆရာတဲ့တွင်လေးကိုအခုလိုပြန်လဲညှဝေပေးလိုက်ရပါတယ်။ Sunday Pretty Alone. Jesus, thank you.